ခရောင်းကိုမြားခဲ့ဘဝပြောရဲနိအိမ်ပြန်လာနေအိမ်ပြန်လာဒါပဲညီမအကောင်းဆုံးစူးစမ်းပြီးဒီခရောင်းကိုတဲဆောင်လာပါပြီပထမတော့ဒီစွန်းစုကိုအရန်ရှက်တယ်ဟိုစင်ပေါ်ရောက်သွားရင်ကိုအဲဘယ်သူမှမရှိတော့ကိုတယောက်တည်းပဲကိုဘယင်မှပဲအဲရှုပ်လေကြည့်ရဲအဲကြည့်ရဲဟဲ့ဘာဖြစ်လဲကြည့်ပေါ့ငါလှရဲအဲ့လိုမျိုးနဲ့စိတ်ရောက်ထားပြောရှောက်သွားရဲ့ရှင်ဟုတ်โอเคအားလုံးပဲမင်္ဂလာပါရှင်ညီမနာမည်ကတော့ကြကြောအိမ်တွားဖြစ်ပါတယ်ရှင်ညီမရဲ့ဒီ Miss Grandmotherly ရဲ့မှာ join နေ join တာရှင်ပြိုင်ငယ်ရှင်ပြိုင်တဲ့ခင်မှာညီမရဲ့ခန်းနံပါတ်ကတော့ number 1ဖြစ်ပါတယ်ရှင်ဟုတ်ကဲ့ဒီဖောင်ကိုမ join ခင်နေတာညီမဒီဒီ Miss Grandmotherly ရရမယ်ဆိုတော့စိတ်ယူထားတာဒါပေမဲ့ညီမအခုကျင်နေပါတယ် Miss Grand ပြင်ဦးလွင်ရရဲ့ညီမတို့အခုဒီရန်ကုန်မှာပြန်ရမယ်ပြန်ရပြီးတော့ Miss Grand မြန်မာအထိဟိုကိုစူးစမ်းရတဲ့ဒီပေါ် Miss Grand မြန်မာအထိရအောင်ညီမအကောင်းဆုံးစူးစမ်းသွားပါမယ်လို့ပြောချင်ပါတယ်ရှင်ဟုတ်ဒီခရောင်းကိုမြားခဲ့ဘဝပြောရဲနိအိမ်ပြန်လာနေအိမ်ပြန်လာဒါပဲညီမအကောင်းဆုံးစူးစမ်းပြီးဒီခရောင်းကိုတဲဆောင်လာပါပြီဦးလေးကိုလာဘဘတော့ကွာတူတော့တယောက်ကဲအဲ့လိုဖောက်ချင်တာလားဒါပေမဲ့ဦးလေးနဲ့တွဲပြီးတော့တိတဲ့ပုံမှာရောစိတ်ကိုဘယ်လိုညီမကြတော့ညီမကိုညီမစူးစမ်းနေရတယ်ပရိသတ်တွေချိရတယ်ကြကြအိမ်သွားပဲဖြစ်ချင်တယ်ဦးလေးကြပေါ့နော်လူတိရအဲ့လိုမျိုးဦးလေးကြကြနားရဲ့သူမဆိုရဲအဲ့လိုမျိုးအတိမခံချင်ဘူးကိုစူးစမ်းမှုနဲ့ကိုရလက်နဲ့ပရိသတ်တွေချစ်တာပဲလို့ချင်တယ်ရှင်ဟုတ်ဟုတ်ကဲ့ပါ Miss တယောက်မှရှိရဲ့အရေးချင်းအကုန်လုံးညီမမှရှိရဲ့အဲ့အတွက်ညီမကအကောင်းဆုံး Miss တယောက်ဖြစ်ရမယ်ဆိုကိုကိုကိုခံယူချက်ထားထားပါရှင်ဟုတ်ဟုတ်ကဲ့ပါဆိုတော့ဘာတွေလေ့လာခြင်းလို့ဟုတ်ညီမကspeaking time စာကတ်ဘော့ပြန်ပြီးပြန် train ပါမယ်ဂျင်လည်းပြန်ဆော့ပဲရှင်ဟုတ်ဟုတ်ညီမကအမီကျော်ကြားရဲ့ miss တယောက်ဖြစ်အောင်လုပ်မယ်အနုပညာလည်းအကောင်လုံးဝဒနာပါရဲ့အတွက်ညီမကပတ်စုံဝဒနာပါရဲ့အကောင်လုံးကိုကောင်းမူအောင်အကောင်လုံးကောင်းအောင်စူးစမ်းသွားပါမယ်ရှင်ဟုတ်အလမယ်တယောက်ဆိုအလမယ်တယောက်ဆိုရင်စွင်းစုလည်းဝေးရမယ်ကိုကိုပတ်စုံတော်နေရမယ်ရှင်Miss တယောက်လုပ်မယ်ဆိုရင်လေဒီစွင်းစုတွေပါရဝင်ရရလေအဲ့အတွက်ကိုရှက်တဲ့စိတ်ကကိုမတော့နည်းနည်းပါတော့ရှိရဒါပေမဲ့ဟိုစင်ပေါ်ရောက်သွားရင်ကိုအဲဘယ်သူမှမရှိတော့ကိုတယောက်တည်းပဲကိုဘယင်မှပဲကိုဘယင်မှပဲကိုရှောက်ရလားကိုအဲရှုပ်လေကြည့်ရဲအဲကြည့်ရဲဟဲ့ဘာဖြစ်လဲကြည့်ပေါ့ငါလှရဲအဲ့လိုမျိုးနဲ့စိတ်ရောက်ထားပြောရှောက်သွားရဲ့ရှင်ဟုတ်ဟုတ်ကဲ့ပါတိတ်ပြီးတော့ဟိုရှက်တဲ့စိတ်ကိုဘယ်လိုဖျောက်လဲပထမတော့ဒီစွန်းစုကိုရအရန်ရှက်တယ်အဲ့တော့မအရလည်းကိုဘီလမရှိရမအရဝှကြရပဲအဲ့လည်းတော့ကြတော့ထဲသူတို့လည်းဝှနိုင်တယ်ငါကဘာလို့မဝှနိုင်ရမလဲငါဝှမယ်အကြောင်းမရှက်တော့ပါဘူးရှင်ဟုတ်ဒါတော့မိဘရဲ့ကိုသားသမီးတို့ဒီမျိုးဝှရသူများကရင်မိနေတဲ့အချိန်မှာတဘောမကြကြဘူးလေဒါတော့မှန်ပါတယ်မိဘကိုအရန်ချစ်လို့ပေါ့နော်ဒါပေမဲ့ကိုဒီ miss လုပ်မယ်ဆိုရင်ဒီຢာရတော့ဒီစွန်းစုတွေပါရဝှရမယ်လေအဲ့တော့သူတို့ပြောပြီပြောဟုတ်ကဲ့ပဲပြောတယ်ဟုတ်ကဲ့ပြောပြီကိုကကိုလုပ်ရမယ်လို့ကိုအားစိုက်တယ်ဟုတ်ဆိုတော့ဒီနေ့ဝှက်သွားတဲ့ဝှက်စုံတွေထဲမှာအဲ့လိုပေါ့နော်စွန်းစုပါဝင်ပေါ့ခင်ဗျာလေးတွေကကိုအတွက်ကိုကျင်းနေစရာအလားဆုံးဖြစ်တယ်လို့ထင်မိတယ်ပေါ့အကောင်းလုံးကျင်းနေတယ်ကိုအဲခုနကပြောသလိုပဲကိုတယောက်တည်းဘီရင်မှာပဲဟုတ်ကဲ့
ဟုတ်ကဲ့ရှင်ညီမဒီMiss ရွှေဝင်းမှာရိုက်ထားတယ်အဲ့ဒါသူတို့နဲ့တူတူအလုပ်တွေတူတူတွဲလုပ်ရမယ် Miss ရွှေချင်းတော့တူတူတွဲလုပ်ရမယ်နောက်ကျတော့ဒီ Miss Grand ပြင်ဦးလေးရိုက်ထားတယ်အဲ့ဒါညီမရန်ကုန်ကနေပြီးတော့ Miss Grand မြန်မာဖြစ်အောင်လို့ညီမအကောင်းဆုံးကြိုးစားသွားမယ်ရှင်ဟုတ်ဟုတ်ကဲ့ရှင်တမီးကိုဒီ Miss Grand Mandalay စပြိုင်တွေကဝိုင်းချစ်ပေးကြရဲချစ်ပရိသတ်တွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ရှင်တမီးကိုလည်းဒီကျမကချစ်ပေးကြပါအောင်လို့ကြောင်းဆိုရှင်ပါတယ်ရှင်ဟုတ်ကဲ့ကျမကျန်တာကျမချမ်းသာကြပါစေလို့တော်တော်လေးဆုတောင်းပေးပါတယ်ရှင်ဟုတ်